ကိုကန့်တပ်ဖွဲ့လို့လူသိများတဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ် MNDAA ကိုတီထောင်သူဥက္ကဋ္ဌဟောင်းဖြစ်တဲ့ဥဖုံကြားရှင်အသက်94နှစ်ဟာလူကြီးရောဂါနဲ့ရှမ်းပြည်နယ်မြောက်ပိုင်းတနေရာမှာရှိတဲ့ MNDAA ရဲ့ဌာနချုပ်မှာယခုနှစ်ဖေဖော်ဝါရီလ16ရက်နေ့မနေ့ပိုင်းကတည်ဆုံသွားခဲ့ပါတယ်။ဖုံကြားရှင်ဖုံကြားဖူးဆိုတဲ့အရှိမြောက်ဒေသမှာနာမည်ကျော်ခဲ့တဲ့ကိုကန့်ညီနောင်မှာညီဖြစ်သူဥဖုံကြားဖူးမှာ2018ခုနှစ်ကမိုင်းလားမြို့မှာအဆုတ်ယောဂါနဲ့ကွယ်လွန်ခဲ့တယ်လို့ငါးနှစ်အကြာအကိုဖြစ်သူဦးဖုံကြားရှင်လေးကွယ်လွန်ခဲ့ခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံမှာတရားဝင်အသိအမှတ်ပြုထားတဲ့လူမျိုး135မျိုးမှာကိုကန့်လူမျိုးဟာလေတိုင်းရင်းသားအဖြစ်ပါဝင်ရမှာဖုံကြားရှင်လော်စစ်ဟန်စတဲ့သူများဟာထင်ရှားတဲ့ကိုကန့်ကာကွယ်ခေါင်းဆောင်တွေဖြစ်ပါတယ်သတင်းစာဆရာစာရေးဆရာကြီးသိန်းဖြည့်မြင့်ကအရှင်းမြောက်ဒေတာတို့သွားခဲ့စီကိုကန့်ကာကွယ်ခေါင်းဆောင်တူဖြစ်တဲ့လော်စစ်ဟန်နဲ့တွေ့ဆုံခဲ့လို့အနည်းကအကဲခက်ခွင့်ရခဲ့ရမှာဥလော်စစ်ဟန်ဟာစီးရင်လဲရဲရဲဝံ့ဝံ့ပြက်ပြက်သားသားစီးရမယ်မြင်မယ်မစီးခြင်းရင်လဲလုံလုံရှောင်ရမယ်မြင်မယ်လို့ကောက်ချက်ချခဲ့ပူပါတယ်သို့တော်လဲလော်စစ်ဟန်နဲ့ခစ်ပြိုင်ကိုကန့်ခေါင်းဆောင်ဖုံကြားရှင်ကိုတော့ဦးသိန်းဖေမြင့်မြင်ခွင့်တွေ့ခွင့်မရတွေ့ခွင့်ရမယ်ဆိုရင်မြို့တို့မြို့ပုံမှတ်ချက်ပေးမယ်မသိပါဘူးဦးဖုံကြားရှင်ဟာဗမာပြည်ကွန်မြူနစ်ပါတီရဲ့တိုက်ခိုက်ရေးမူတူဖြစ်ခဲ့တယ်လို့သူဟာတခြားကိုကန့်ကာကွယ်ရေးခေါင်းဆောင်တူဖြစ်တဲ့လော်စစ်ဟန်ကဲ့သို့ပင်မြန်မာစစ်တပ်အတွက်မြင်းကောင်းတစ်စီးတစ်ပွဲအသုံးတော်ခံခဲ့ပူပါတယ်သူက1930ခုနှစ်မှာကိုကန့်ဒေသကဟုံဆွေထူးတော်ရွာလီ၌မွေးဖွားခဲ့ပါတယ်ကိုကန့်စော်ဘွားများခေတ်ကောင်းစဉ်တော်လှန်ရေးကောင်စီမတက်မီကစော်ဘွားကာကွယ်ရေးတပ်မှလော်စစ်ဟန်ကဲ့သို့တပ်မတူဖြစ်ခဲ့ပါတယ်1958ခုနှစ်ကိုကန့်စော်ဘွားအာနာဆွန့်လွတ်ပြီးတဲ့နောက်စော်ဘွားရဲ့သားဂျင်မီရန်ဦးဆောင်နဲ့ကိုကန့်တော်လှန်ရေးတပ်ဖွဲ့မှဖုံကြားရှင်ဖုံကြားဖူးတို့ညီအကိုပါဝင်လာခဲ့ပြီးမြန်မာအစိုးရကိုလက်နက်ကင်ပုံကန်ခဲ့ကြပါတယ်1968ခုနှစ်မှာတရုတ်ပြည်မှာရှိတဲ့အဝေးရောက်ဗမာပြည်ကွန်မြူနစ်ပါတီကနေဆက်ဒေသမှာအခြေခံစခန်းဖွင့်ပြီးလှုပ်ရှားခဲ့ရကတရင်ကြီး404ကိုကိုကန့်ဒေသမှာဖွဲ့စည်းခဲ့ပြီးဒေသတွင်းစစ်ဗျင်များဖြစ်ကြတဲ့ဖုံညီအကိုဖုံကြားရှင်နဲ့ဖုံကြားဖူးတို့ကိုစီယုံခဲ့ပါတယ်ဒီလိုနဲ့ဘာကပတက်တိဆောက်ဤအတွက်နေဆက်ဒေသလက်နက်ကိုင်အင်အားတွေကိုအလွယ်တကူပြောင်းလဲဖွဲ့စည်းခြင်းကဗမာပြည်ကွန်မြူနစ်ပါတီကြာဆုံးရကြီးရဲ့အမှားတစ်ခုအဖြစ်ပါဝင်ခဲ့ကြောင်းဘာကပဗဟုက1993ခုနှစ်မှာညီကုန်းကျုပ်စာတမ်းတစ်စောင်ထုတ်ကသုံးသပ်ထားခဲ့ပါတယ်အရှိမြောက်ဒေသပြန်ဘာကပဟောင်းများအစိုးရဖုံကြားရှင်ဟာဗမာပြည်ကွန်မြူနစ်ပါတီနဲ့လက်တွဲခဲ့တော်လေပါတီဝင်အဖြစ်လျှောက်ထားခြင်းမရှိဘူးလို့သိရတော်လေသူကအရှိမြောက်စစ်ဒေသဒုတိယတိုက်ရင်မှုအဖြစ်တာဝန်ယူခဲ့ရုံမက1985ခုနှစ်ဘာကပဗဟုကော်မတီမှဖုံကြားရှင်မှစီရေးအကြံပေးအရန်ဗဟုကော်မတီဝင်တဦးအဖြစ်ပါဝင်ခဲ့ကြောင်းမြန်မာစစ်တပ်ကထုတ်ပြန်ထားတဲ့တပ်မတော်သမိုင်းကဆိုပါတယ်1982ခုနှစ်ဘာကပတပ်များအားမှားယွင်းတဲ့စီးဝါရှာမှုနဲ့ကြွေးမွေးခဲ့တဲ့ဗဟုကော်မတီရဲ့ဆုံးဖြတ်ချက်ကဖုံကြားရှင်ကဲ့သို့သောသူများအတွက်ဘိန်းနဲ့စီးဝါရှာရေးတရားဝင်ခွင့်ပြုပေးလိုက်ရန်ရောက်ခဲ့ပါတယ်ဖုံကြားရှင်ဟာဗမာပြည်ကွန်မြူနစ်ပါတီအတိုင်းဝန်အတွင်းမှာရှိနေတော်လဲဘာကပကိုဖြိုခွဲဖို့အတွက်ဗိုလ်မှူးချုပ်ဟောင်းအောင်ကြီးကဆေးလွတ်တာဝန်ပေးထားတဲ့တခြားသောကိုကန့်အုပ်စုခေါင်းဆောင်ဟောင်းလော်စစ်ဟန်နဲ့ချိတ်ဆက်နေပါတယ်ထို့သောသာမက1983ခုနှစ်မှာတစ်ကြိမ်1989ခုနှစ်မှာတစ်ကြိမ်လွယ်မော်အုပ်စုခေါင်းဆောင်ခွန်ဆားနဲ့၎င်းမဟာမိတ်ခေါင်းဆောင်များနဲ့၎င်းညှိနှိုင်းခဲ့တယ်လို့ညီဖြစ်သူဖုံကြားဖူးကလည်းတရုတ်ပြည်အတွင်းကကိုကန့်တပ်သားဟောင်းတချို့ကိုစုစည်းပြီးဘာကပကိုပုံကန့်ဖို့ကြိုးစားခဲ့ပါတယ်1988ခုနှစ်ပြည်မမှာမြမဆိုရှယ်လစ်ပါတီအစိုးရဖြုတ်ချရေးလှုပ်ရှားမှုများအကြီးအကျယ်ဖြစ်ပွားခဲ့ပြီးတဲ့နောက်မကြာမီ1989ခုနှစ်မတ်လ10ရက်နေ့မှာကိုကန့်တို့ဗမာပြည်ကွန်မြူနစ်ပါတီကပုံကန့်ခွဲထွက်မှုစတင်ခဲ့ပါတယ်။မုံကိုနှင့်ကိုကန့်ဒေသမှာရှိတဲ့စခန်းတွေကိုထိန်းချုပ်လိုက်ကြပါတယ်။ထို့သောဘကပအပေါ်ကိုကန့်တို့ရဲ့ပုံကန့်မှုကိုအခွင့်ကောင်းယူကာအာဏာသိမ်းနိုင်ငံတော်ညင်ဝတ်ပြီးပြားမှုတိဆောက်ရေးအဖွဲ့နာဝတာကချက်ချင်းအပြည့်အခက်ရက်စဲရေးလှုပ်ကာကိုကန့်တို့ပြောင်းလဲဖွဲ့စည်းခဲ့တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုအတိမတ်ပြုပြီးရှမ်းအထူးဒေသတစ်အဖြစ်သတ်မှတ်ပေးခဲ့ပါတယ်။ဖုံကြားရှင်လမ်းစဉ်ကိုလိုက်ကာကြောင်ညီလိုင်းခေါင်းဆောင်နဲ့ဝါအဖွဲ့ကလည်းခွဲထွက်သွားပါတယ်။ဥဖုံကြားရှင်မှာအစာပြုခဲ့တဲ့ခွဲထွက်ရေးကြောင့်ဗမာပြည်ကွန်မြူနစ်ပါတီပြိုကွဲကရှမ်းပြည်နယ်မှာရှိတဲ့လက်နက်ကိုင်များအင်အားကြီးနဲ့သွားခဲ့လို့မြန်မာစစ်တပ်ကတောင်ပိုင်းဒေသမှာရှိတဲ့ကရင်မျိုးသားစီယုံ KNU အပေါ်စစ်အင်အားပို့သုံးကစစ်စင်ရေးကြီးများပြုလုပ်လာနိုင်ခဲ့ပါတယ်။စစ်တပ်နဲ့ငင်းချမ်းရေးရယူခဲ့တဲ့ဥဖုံကြားရှင်ကနောက်ပိုင်းမှာတော့မူရစီဝါရောင်းဝယ်ဖောက်ကားမှုများကိုတရားဝင်နှီးပါလောက်ကင်ခဲ့တယ်လို့ထိုစင်ကမှတ်တမ်းများကဆိုပြီးမူရရာဇာတူအဖြစ်လဲကြော်ကြားလာခဲ့ပါတယ်။ဗမာပြည်ကွန်မြူနစ်ပါတီဗဟိုကော်မတီဝင်ဗိုလ်မှူးချုပ်ဟောင်းကျော်စောရဲ့သမီး
နိုင်ငံရေးလေလာသူဒေါက်တာလှကျော်စိုးကနဝတခေမာသူကဘိုခင်ညွန့်တို့နဲ့အတော်အဆင်ပြေခဲ့ပါတယ်စစ်လောဟန်တို့ပွဲစားလုပ်ပြီးငြိမ်းချမ်းရေးယူပြီးတော့ဘိုခင်ညွန့်နဲ့အတော်ကိုရင်းနှီးသွားခဲ့ပြီးတော့နိုင်ငံရေးစကားကိုတော့နောက်တက်လာတဲ့ဒီမိုကရေစီအစိုးရနဲ့ပြောပေါ်သူတို့နဲ့အပြည့်အခက်ရက်စေးလုပ်ပြီးသူလှုပ်ချင်တာလှုပ်ခွင့်ပြုလိုက်တာပဲအဲဒီမှာဘိန်းတွေအကြီးအကျယ်စိုက်ပြီးတော်တော်ကိုကြီးပွားသွားပါတယ်နောက်ပိုင်းတော့ဘိန်းအစားထိုးသီးနှံဆိုပြီးတော့သူတို့လှုပ်ပါသေးတယ်လို့ဆိုပါတယ်1992ခုနှစ်မှာကိုကန့်အဖွဲ့အတွင်းရန်မီသားစုမှရန်ပုံအန်းရန်မိုးလျံတို့ကဥဖုံကြားရှင်တို့ကိုပုံကန်ခဲ့ရမှာဖုံမီသားစုအရေးနိုင်ခဲ့လို့ကိုကန့်ဒေသကိုယာယီစွန့်ခွာခဲ့ရတော့လဲ1994ခုနှစ်မှာတော့ကိုကန့်ဒေသကိုပြန်လည်အခြေချခဲ့ကြပါတယ်ထို့တော်လည်းတန်လွင်မြင့်အနောက်ချမ်းမှာရှိတဲ့မုံကိုဒေသမှာမုံဆာလဦးဆောင်တဲ့အဖွဲ့ကတီးကြားအဖွဲ့ခွဲပြီးရပ်တည်နေလို့ဥပုံကြားရှင်တို့ဟာတန်လွင်မြင့်အခြေဘက်ချမ်းလောက်ကိုင်းကုန်းချမ်းဒေသတွင်သာအခြေဆိုင်နိုင်ခဲ့ပါတယ်2009ခုနှစ်မှာနိုင်ငံတော်အေးချမ်းသားရေးနှင့်ဖွံ့ဖြိုးရေးကောင်စီနာအဖအစိုးရကကိုကန့်အဖွဲ့ကိုနေကြားဆောင်တက်အဖြစ်အသွင်ပြောင်းခိုင်းခဲ့ရမှာဥပုံကြားရှင်အဖွဲ့ကလက်မခံခဲ့လို့နာအဖတတရဲ့အင်အားအလုံးအရင်းနဲ့ဆစ်ဆင်တိုက်ခိုက်ခဲ့ရာကိုကန့်ဒေသသို့လက်လွတ်ခဲ့ရပြီးတမတ်ဖြစ်သူဦးဆိုင်လင်းရှိရာမိုင်းလားမြို့မှာခိုးလုံခဲ့ရပါတယ်ထိုကာလကကိုကန့်ဒေသထိုးစစ်မှာဆစ်ဆင်ရေးအထူးအဖွဲ့မှုယာလူနဲ့ကြီးကြပ်ခဲ့သူမှာလက်ရှိအနာသိန်းစေခေါင်းဆောင်ဗိုလ်ချုပ်မူချင်းမင်းအောင်နိုင်မဖြစ်ပါれ။မိုင်းလာမှာကိုကန့်တပ်ဖွဲ့ကိုပြန်လည်စုဖွဲ့ခဲ့ပြီး2013ခုနှစ်မှာတန်လွင်မြင့်အနောက်ဘက်ချမ်းနိုင်ပြန်လည်လှုပ်ရှားကနှစ်နှစ်အကြာ2015ခုနှစ်ဖေဖော်ဝါရီလမှာတန်လွင်မြင့်အရှိဘက်ချမ်းကိုကန့်ဒေသကိုတကြော့ပြန်လည်ဝင်တိုက်ခဲ့ပါれ။ထိုစစ်ပွဲဟာဇွန်လအထိ9လခန့်ကြာမြင့်ခဲ့ပြီး MNDAA ရဲ့တိုက်ခိုက်မှုကမြန်မာစစ်တပ်ကိုအထူးကအကြာဆုံးအများပြားနဲ့အထိနာစေခဲ့ပါれ။တိုးတော်လေးစစ်ကောင်စီရဲ့ဘက်ကလေချောင်းနဲ့အမြောက်ပစ်ကိုအပါအဝင်အင်အားအများအပြားနဲ့ထိုးစစ်ဆင်ခဲ့တာကြောင့် MNDAA တမျှနောက်ဆုတ်ပေးခဲ့ရပါတယ်။တိုးတော်လေး MNDAA တပ်ကကိုကန့်ဒေသမြောက်ပိုင်းအစွန်မှာရှိတဲ့ဟုံအိုင်ဒေသမှာအခြေပြုနေနိုင်ခဲ့ပါတယ်။ဥပုံကြားရှင်ရ2009ခုနှစ်နောက်ပိုင်းမှာစတင်က MNDAA မှာပါဝင်တာဝန်မယူတော့ဘဲအနာရကအဖြစ်သာရှိခဲ့ပါတယ်။လက်ရှိ MNDAA ရဲ့ဥက္ကဋ္ဌနေရာကိုဥပုံကြားရှင်ရဲ့သားဖြစ်သူဖုန်တာရွှင်ကတာဝန်ယူထားပြီးအတွင်ရေးမှုအဖြစ်တမန်ဖြစ်သူဦးထွန်းမြက်လင်းကတာဝန်ယူထားပါတယ်။ဒါကြောင့်ဥဖုံကြားရှင်ကွယ်လွန်သွားတော့လေ MNDAA အပေါ်စီးရေးနိုင်ငံရေးတက်ရောက်မှုကြီးကြီးမားမားမရှိနိုင်ကြောင်းနိုင်ငံရေးလေလာသူများကသုံးသပ်ထားကြပါတယ်။ပုဂ္ဂိုလ်ရေးအရေးချင်းပိုင်းမှာဥဖုံကြားရှင်ကအုပ်ချုပ်ရေးနဲ့စီယုံရေးစွမ်းရည်မှာကောင်းမွန်ပြီး၎င်းရဲ့ညီဖြစ်သူဥဖုံကြားဖူးကစီရေးနဲ့တိုက်ခိုက်ရေးမှာကောင်းမွန်ကြောင်းလေလာသုံးသပ်သူများကပြောပါတယ်။ဒီကနေ့2022ခုနှစ်ဇန်နဝါရီလ21ရက်နေ့မှာကြာရောက်ခဲ့တဲ့အသက်64နှစ်ပြည့်မွေးနေ့ကလည်းဥဖုံကြားရှင်ဟာမွေးနေ့အထိအမတ်အဖြစ်တရုတ်ဘာသာနဲ့နှုတ်ခွန်းဆက်စကားပြောကြားခဲ့ရမှာ၎င်းရဲ့ပြောစကားများကို MNDAA ရဲ့တကူကန်သတင်းဌာနက Facebook လူမှုကွန်ရက်မှာဖော်ပြခဲ့ပါတယ်။၎င်းကမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်ခြင်းဟာစစ်တပ်ရဲ့တရုတ်မှန်ကိုဖော်ပြလိုက်ခြင်းဖြစ်ပြီးအာဏာသိမ်းစစ်တပ်ကိုဆန့်ကျင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF များဟာတနေ့တခြားပုံမှုအင်အားကောင်းလာနေကြောင်းပြောသွားပါတယ်။စွာအားကတနက်တက်မှလာပြီးမြန်မာစစ်တပ်ကအထူးကြံစည်နေတဲ့နိုင်ငံတကာကပြင်းထန်စွာပိတ်ဆို့ရေးယူထားဝန်တမကပြည်တွင်း၌လည်းအမြင့်နဲ့ရေမရှိတဲ့တစ်ပင်ကြီးကဲ့သို့ဖြစ်လာနေကြောင်းဥဖုံကြားရှင်ကဆိုပါတယ်။ဒါကြောင့်မြန်မာစစ်တပ်ရဲ့ကြာဆုံးခြင်းကရှောင်လွှဲရေးမရဘဲအနည်းနဲ့အမြန်ဆိုသလိုပင်ရောက်လာလိမ့်မှာဖြစ်ကြောင်း၎င်းကဟောကိန်းထုတ်သွားခဲ့ပါတယ်။ထို့သောဥဖုံကြားရှင်ကမြန်မာစစ်တပ်အပေါ်ဟောကိန်းထုတ်ထားတော့လေအနာသိန်းစေခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကဥဖုံကြားရှင်ကွယ်လွန်ချိန်မှာတော့ဝန်내ချောင်းတိုးအပ်လွှာပေးပို့ခဲ့တာကိုတွေ့ရပါတယ်။